မင်္ဂလာပါကျမတို့ရန်ကုန်ကရင်ငါးရအထူးကုဆေးရုံကြီးအသေးနဲ့သေးချင်လမ်းကြောင့်ခွဲဆိတ်ကူပညာဌာနကခွဲဆိတ်စရာဝင်ဒေါက်တာအီးခိုင်ဖြစ်ပါတယ်ယခုကျမပြောမယ့်အစီအစဉ်ကတော့အသေးကင်ဆာရောဂါစောင့်ကြည့်ရှာဖွေတဲ့အစီအစီစာပလန်စီဆိုတဲ့ပရိုဂရမ်အကြောင်းကိုတင်ပြပေးမှာဖြစ်ပါတယ်အသေးကင်ဆာရောဂါကအခုအချိန်မှာတကမ္ဘာလုံးမှာဝေါ်ပါတန်အနေနဲ့အဆင့်9000ရောက်မှရှိပါတယ် အဲ့ဒီဟာကိုဘယ်လိုလုပ်ကုသကြမလဲဆိုတာကိုရှေ့မှာဆရာတွေကပြောခဲ့ပြီးဖြစ်ပါတယ်အဲ့ဒီအသေးကင်ဆာရောဂါကို ဘာတွေလုပ်ကြလဲဆိုတော့တကမ္ဘာလုံးအနေနဲ့ရောအောင်လို့ဆိုလို့ရှိရင်ဘာတွေလုပ်ကြလဲဆိုတော့တကမ္ဘာလုံးအနေနဲ့ဒီယောဂဖြစ်စေနိုင်တဲ့အသေးအောင်သဝါဘီဘိုးကိုကောက်ွယ်စည်းတည်ထိုးကြတယ်။အသေးအောင်သဝါယောဂတွေကိုကုသကြတယ်။နောက် environmental factor ဖြစ်တဲ့အရက်တောက်တာတွေကိုလျှော့ကြတယ်။ငရုတ်သီးတွေမှာအစားအစာတွေမှာပါတဲ့မှုတွေကိုခရီးစိုက်ပြီးတော့မစားသုံးအောင်လုပ်ကြရင်းနဲ့ lifestyle changes တွေကိုလုပ်ကြတယ်။အဲ့ဒါကလည်းတနည်းအသေးကင်ဆာယောဂါကိုရောကြအောင်လုပ်နိုင်တယ်ဒီအသေးကင်ဆာယောဂါကို ပို့ပြီးတော့အာလီဒီတက်ရှင်သိတယ်ဆိုလို့ရှိရင်ဒီအသေးကင်ဆာယောဂါကိုပျောက်ကင်းအောင်ကုသနိုင်တယ်အဲ့ဒီအတွက်နောက်ပိုင်းမှာဘာကိုအာရုံထားလာကြလဲဆိုတော့ဒီအသေးကင်ဆာယောဂါကိုဆာဗလန်စီပရိုဂရမ်အနေနဲ့ဘယ်လိုသိရှိအောင်လုပ်ကြမလဲဆိုတာကိုအာရုံစိုက်ပြီးတော့လုပ်လာကြပါတယ်။အာလီ diagnosis solving ဆိုတာသိနိုင်တဲ့အချိန်မှာကရီးတစ်ထရီးမန့်ကိုခေါ်တဲ့ပျောက်ကင်းအောင်ကုသနိုင်တာကိုရနိုင်တဲ့အတွက်ကြောင့်မလို့ကျမတို့အာလီ diagnosis ဆင်လာကြဘသူတွေကိုဆာဗလန့်စ်ပရိုဂရမ်ဆိုတာကိုစပြီးတော့ဆင်လာကြဘသူတွေကိုဆာဗလန့်စ်လုပ်ကြမှာလဲဘသူတွေကိုစောင့်ကြည့်ရှုပြီးတော့ဒီယောဂါကိုရှာဖွေကြမှာလဲအဲ့ဒါကမေးခွန်းတစ်ခုဖြစ်လာပါတယ်အဲ့တော့နိုင်ငံတကာမှာအသေးချောက်တဲ့ယောဂါရှိတဲ့လူတိုင်းကိုဒီဆာဗလန့်စ်ပရိုဂရမ်လုပ်ပါတယ်အဲ့တော့ဘယ်လိုလူနာတွေမှာအသေးကင်ဆာယောဂါကိုစောင့်ကြည့်ရှာဖွေမလဲဘယ်လိုလူတွေက
ဒီကြောင့်မို့လို့အသေးချောက်နေတဲ့လူနာတွေကိုစောင့်ကြည့်ကြည့်ရှုတဲ့အထဲမှာပါပါမယ်အဲ့တော့အချိန်အတိုင်းတအားဖြင့်ကဘယ်လိုကြည့်ကြမလဲအသေးကင်စာယောဂတစ်ခုကသူ့ရဲ့ကျွမ်းတော်တလင်းတိုင်းလို့ခေါ်တဲ့ကြီးထွားနှုန်းကဒီ6လအတွင်းမှာဖြစ်များတတ်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့စောင့်ကြည့်ကြည့်ရှုတာကို 6 months အင်တာဗယ်6လအင်တာဗယ်အတွင်းမှာစောင့်ကြည့်ကြည့်ရှုလို့ရှိရင်စာဗလန့်အနေနဲ့လုံလောက်တယ်ဆိုပြီးတော့ပြောလာကြပါတယ်။ အဲ့တော့ဘယ်လိုမျိုးစောင့်ကြည့်ရှုမှာလဲစောင့်ကြည့်ရှုတယ်ဆိုတာမှာဘာတွေလုံးကြမှာလဲဘာတွေလုံးကြမှာလဲဆိုတော့အားလုံးသိကြတဲ့အတိုင်းဘိုက်ကို ultrasound ရိုက်ပါမယ်နောက်သွေးထဲမှာAFP လို့ခေါ်တဲ့ဓာတ်တမျိုးကိုဖောက်ပြီးတော့အဲ့ဒါကိုစမ်းသပ်ပါမယ်တကယ်လို့အဲ့ဒီနှစ်ခုလုတ်ပြီးတော့လိုအပ်လို့ရှိရင် computer demand လို့ခေါ်တဲ့ CT abdomen ဓမ္မမို့ရင် tenlight demand လို့ခေါ်တဲ့ MRI ဆိုတာကိုရိုက်ကြပါမယ်။ဒီမတို့တွေမြန်မာပြည်မှာဒီအသေးကင်စာစောင့်ကြည့်ရှာဖွေတာကိုလုပ်နေပါပြီ။ဘလို့လုပ်နေလဲဆိုတော့အသေးမချောက်ဖဲနဲ့အသေးရောင်အတဝါဘီပိုးစီပိုးရှိနေတယ်လူနာ။ဒါပေမဲ့လို့သူအသေးမချောက်သေးဘူး။အဲ့ဒါဆိုလို့ရှိရင်သူ့ကို ultrasound ကိုတစ်နှစ်တစ်ခါရိုက်ပါတယ်။တစ်နှစ်တစ်ခါရိုက်ခြင်းအပြင်သူကအသေးချောက်နေတဲ့အဆင့်ကို ပြောင်းလဲသွားပြီလားဆိုတာကိုကျမတို့စောင့်ကြည့်ကြပါတယ်တကယ်လို့သူကအသေးချောက်နေပြီဆိုလို့ရှိရင်တော့သူ့ကို ultrasound နဲ့ AFP ဆိုတဲ့သွေးဖောက်တာကို 3လတစ်ချိန်လုပ်ပါတယ်အဲ့ ultrasound မှာအလုံးတစ်လုံးကိုရှာဖွေတွေ့ရှိပြီဆိုလို့ရှိရင်တော့ကျမတို့ computer ဓာတ်မှန်ဓမ္မမို့လို့ရှိရင်တန်လိုက်ဓာတ်မှန်ကိုဒီကျမတို့ဒီအထွေဂရင်900အထူးခုဆေးရုံကြီးရန်ကုန်ကိုခေါ်ပြီးတော့တန်လိုက်ဓာတ်မှန်ရိုက်တာနဲ့ CT ရိုက်တာကိုကျမတို့စောင့်ရက်ပေးပါတယ်ကျမတို့တွေကဒေါက်တာထိန် clinic လို့ခေါ်တဲ့အခမဲ့ charity clinic ပေါ့အဲ့ဒီ clinic တွေမှာ 6 ခုလောက်ရှိပါတယ်အဲ့ဒီတွေမှာကျမတို့တွေလားတွေမှာအလှည့်ကြတွေသွားပြီးတော့စောင့်ချက်ကြီးရှုတွေမှုတွေကိုလုပ်ပါတယ်နောက်တစ်ခုကနှိုင်းသားရမှာရှိတဲ့လူရည်ကျော်ဈေးကန်အဲ့လူရည်ကျော်ဈေးကန်မှာလည်းကျမတို့ဒီအသေးကင်စာစောင့်ချက်ကြီးရှုရဲ့ program ကိုစပြီးrunနေပါတယ်အဲ့တော့ကျမနောက်ဆုံးအနေနဲ့ပြောချင်တာက အသေးကင်စာယောဂသည်စောစောသိရှိခြင်းနဲ့နောက်ကျမှသိရှိခြင်းရဲ့အဖြေရလက်ကအရန်ကွာဟာပါတယ်အဲဒါကြောင့်မို့လို့အသေးကင်စာယောဂကိုစောစောသိရှိအောင်လို့စာသလင်စီပရိုဂရမ်တွေမှာပါဝင်ကြပါပြီးပေးပြောကြရင်လည်းမိကုန်ချုပ်ပါ